ဒီဘက်ကီလွန်ဆိုတဲ့ထိုင်ဝမ်ဘက်ကအချမ်းအချောက်အစားတောက်ကြီးကောင်းတယ်နော်ဒီရဲ့စားရပါပါရဲ့အစားတောက်ကထိုင်ပေလိုမျိုးပေါပေါရှိရှိမဟုတ်ဘူးနော်ဒီဘက်ကတော့မြန်မာနိုင်ငံသားကြီးအာရှအများစုကျိုင်းတဲ့နေရာပေါ့နော်โอเคสาตอกบีบีဆိုတော့အခုကျွန်တော်တို့ไทเปမျိုးကိုပြန်มาတော့မယ်ယထာစီးပြန်မနော်ဘတ်စကားစီးနည်းနည်းကြာတော့ယထာနဲ့ပြန်မကဲအားလုံးကျေးဇူးတင်တယ်ကျွန်တော် Foodway Apps ပါနောက်ခါပြန်တွေ့ကြမှာဒါကတော့ကျွန်တော်ရဲ့ Day 2ပေါ့နော်စားကြည့်မယ်သူရဲ့ဒီမုတ်အချုံဘယ်ရမ်းဒီရှင်ပြေချက်ပဲအဆောစံပြန်မာစားနေရတော့မိုက်တယ်ကိုမာတလောက်ထဲချတလောက်ရှင်းနေနော်